ရင်းကနေဘူးဆိုရင်တနည်းကောင်လှူရှားသွားလာပြီးထိတွေ့လာတဲ့အညစ်အကြေးတွေကိုတန့်စင်အောင်လုပ်ဖို့တော့အရေးကြီးရဲ့နော်ဘယ်လာရဲ့မျက်နှာတက်ဆက်ပြလို့ဆိုရင်အညစ်အကြေးတွေကို69ရာခိုင်နှုန်းထိတက်ဆက်ဖယ်ရှားပေးတယ်လူငယ်တေးတန်ရှင်တူဖြစ်ပေမဲ့အရင်တုန်းကတချင်းအဟောင်းတွေကိုပြန်စုတေးဖြစ်ပြန်လဲတည်ဆူပြစ်တဲ့အကြောင်းကိုပြောပြလာတဲ့တေးတန်ရှင်ဖြူပြည့်စုံကလက်တလုံးမှာထွက်ရှိထားတဲ့သူ့ရဲ့တကြံအခွေနဲ့ပတ်သက်ပြီးဒီအခွေကိုစီစဉ်ဖြစ်တာကအမတ်တရအနေနဲ့ရောဘဝအတွက်အမှတ်တိုင်အနေနဲ့ပါသူ့အတွက်စိတ်ကူးရဲ့အိမ်မက်တစ်ခုကိုအကောင့်ထဲပေါ်တာဖြစ်တယ်လို့ဆိုပါရယ်ခေဆက်ဆက်ကတကြံတချင်းအဟောင်းတွေကိုပြန်စုတေးဖြစ်ပြန်လဲတည်ဆူခွင့်ရတဲ့အပေါ်မှာကိုကိုကိုကျေနပ်မှုအပြည့်ရှိပါတယ်လို့တေးတန်ရှင်ဖြူပြည့်စုံကအခုလိုပဲပြောပါရယ်အကောကတော့ဝီလီကျန်ချဲတော့ပြန်စုတေးလို့ပဲပြောလို့ရတာပေါ့နော်ကျန်ချဲအဟောင်းဆက်တော့ပါတယ်ပြော် featuring နေနဲ့လဲကိုလေးစားအားကြတဲ့နိုင်ငံကျော်လေးတန်ဖြစ်နေပြီဆိုတော့မဟိမာတို့မက်ကော်တို့မမီမီဝေးဖေတို့မချောစုခင်တို့ပေါ့နော်လိုဝိုင်းတဘာကြီးအနုပညာရှင်တွေကလည်းဝန်ရံပေးကြတယ်ဆိုတော့ပြီးတော့ M United လို့ production ကောင်းကောင်းကလည်းပတ်မိုးပေးထားတယ်ဆိုတော့အခုတော့ကိုပြောလဲစိတ်ပစ္စည်းမှုတော်တော်တက်တာပါတယ်ပြီးတော့လောက်ကလည်းအားလဲပြောမယ်ဒီ site ကလည်းအားလဲတက်တာတယ်ဆွဲတက်တာတယ်ဒါပေမဲ့လဲကိုပစ္စည်းမှုတွေကတော့ပရိသတ်ရင်းနဲ့နားရောက်ချင်တာပေါ့နော်အဲ့စီလို့ရှိပါတယ်အကောင်းဆုံးလဲရတဲ့အချိန်လေးပြီးတော့ကြိုးစားထားပါတယ်အဲပြန်ဆိုတေးတဲ့မှာမှ Jam ဖြစ်နေတော့ဒါနိုင်ငံကျော်လေးတန်ဖြစ်နေအားလုံးကလည်းပြန်ဆိုကြတာအကြီးပဲဆိုတော့အခုကလည်းငယ်တယောက်အနေနဲ့ပြန်ဆိုရတာအခုလည်းပဲချင်တယ်တကြံခွေထွက်ပြီးတဲ့နောက်ပိုင်းမှာလဲသူဆက်လုပ်ဖြစ်နေတဲ့ဂီတလှုပ်ရှားမှုအကြောင်းတွေကိုတေးတန်ရှင်ဖြူပြေဆောင်ကအခုလိုပဲဆက်ပြောပါတယ်ကျတော့ Jam ပြီးသွားတော့မှပေါ့နော် Lesson အပေါ်လေးဖတ်ဖို့ရှိပါတယ်အောက်ထက်လည်းအခုနဲ့တောင်ချမ်းလုပ်နေတဲ့အပေါ်လေးရှိတယ်ဒီရတော့ရအောင်ကြည့်ရပြောင်းပြောင်းနေမြောက်လည်းမဖြစ်ဘူးခါတင်ဖြစ်နေတာလေးခါပြန်ဆိုတေးတွေကိုတီးဆိုတဲ့အခါမှာတော့ပရိသတ်လက္ခဏာကိုတွေ့ရတဲ့အတွက်ဂျင်းနဲ့တေးလို့တေးတန်ရှင်ဖြူပြေဆောင်ကအခုလိုပဲထပ်မံပြောပါရယ်။အဲတော့ရှင်းပါတော့ပေါ့နော်။မမက်ရပြန်ဆိုခဲ့တာဆိုရင်ဟိုဟာတက်ကတူအဗန်လေးရှိတယ်။အဲဒါအဗန်ကတော့ပထမအဗန်တော့ကဟိုဟာတစ်ချိန်တော့တက်ကတူဆိုတဲ့ရှင်လေးရယ်ပြီးတော့ဒုတိယလေးမှာပါဆိုရှင်လေးရယ်။ဒုတိယအဗန်မှာကျအလွမ်းချောင်းဆိုရှင်လေး။နောက်ဆိုလည်းမွေးတေးတန်ရှင်ကလည်းတကယ့်တခါမှာအမေသွားပြီးဆောင်ခဲ့ပြီးသား။ဆိုတော့ကိုယ်လည်းတက်နိုင်တဲ့အတိုင်းလာတော့ကောင်းကျိုးသားပါပေါ့နော်။ဒါပေမဲ့ဟိုခုစိတ်ထဲမှာဟိုဟာဒါရှင်လူကတောင်းတော့ဆရာကလည်းပရိသတ်ရင်းနဲ့ရောက်ပြီးသားချင်းကိုတော့ဘလို့ပြန်ဆိုဆိုသွားပြီးဘယ်လိုစားသီးတာအဲ့တော့နှိုင်းရှင်ချင်းဆိုမရှိဘူးဒါပေမဲ့ဆဲတဘုံမပြည့်စည်သွားဘူးဆိုပေမဲ့တို့ရွယ်ပြီးစူးစားလဲပေါ့နော်အဲ့စိတ်နဲ့ပဲစူးစားခဲ့တာပါအဲ့ဒီမှာဆိုလည်းတို့တရားနေပါပါထိုက်ရောက်လေပေါ့နော်ပရိသတ်လက်ထက်နဲ့ခုပွဲလေးမှာလည်းကိုပြန်ဆိုခွင့်ရတယ်ဆိုတော့အားကြီးချင်းနေပါသူ့ရဲ့အနုပညာလုပ်ရက်တွေနဲ့ပတ်သက်ပြီးတော့လေပရိသတ်တွေစီကဝေဖန်အကြံပေးမှုတွေကိုမျှော်လင့်နေပြီးသူ့ရဲ့ထွက်ရှိထားတဲ့ဒေသချင်းတွေကိုလည်းနားထောင်ပေးကြဖို့တေးသန့်ရှင်ဖြူပြေဆောင်ကပြောကြားခဲ့ပါတယ်